Papia, Jesus de Ne, a two was in German, no, but the Azaga, National Union of Yapunbiava, a young dying to a county making lapse saver. A young dying, call up people, letter and number, and now she hand up his email out to King Shuna, my Peshawa. Jesus would chimoy to King Shuna, my night, sucker and number, Papia. Amen. So, General, the bad day, what not, of the labor day, not, sir. The general member, I've been in the Piali King. We party so that Piazin beat up. Piazin beat it, which is a little bit. So to give Piazin beat up, man. Piaz beat up, man. Some people she. Piaz promised to a baby to Palota Lazaro. Cabal Ucha. Cabal Ucha. A kind of necessity. Tarabiani, a maid or shitty, Dysara, who a tissue jaw, a gadido shitty near Liosoa, two night bureau with a pit. Sara, the bravery swaying you. Payalking a maid of the change at all chain. Abra at that chidoka, two at Dabu quality. Diana Abra at the chini, Sara, the tissue jaw, lade, Diana. And I can even send them a diana. Dale yap, you pay up in a pitcher, no doubt, no alumnale. Sarago, the muted dali, or Piagan Sara, Sigan, the muted dali, and here is it. That low up Piabida, that Yinzia Chemshu, Piabida Pijare, pay up eat up, man, eh? Can you listen to any dip? Tone up Abiahandi, sorry, tone up Piagan, the Abian who sons and Yinga, Abraham who coral muy, Abraham at Tom Shiba, you shall be. By your name. Then the alone chitto, the young Tito da Isa was you, Mori Tito to Allo. Now, Yalatan do Tabo, Tugu, Nisho ya ye, do you put so low made of we? Pay up, be a baluta lezro, Sammy was it. And he paid her a tiny but the lily. Pay up, paid off, pay up, pian dollar, pian dowie. Now, pian be. Oh, Mori Tito, I double my Misha ye be. So, Jessa Yasui Daga Hala Mori Pidua. I'm a Nabiare Tamboma Puzo. So, Mori Pizoli, Jay is real young. Mori Pia Jay, Mori Tamsor, and Mori Piboma Tami, our Mori Tamu Corner. The downhill Mori Tam for a home. Forget the Israel de Kamali, Mori Pima Shiga Tami, Amara Israel, and Mori Tamu Corner. I tell Mama Payali, Piare Tamboma, Isabu, Puzoama. So, Pay up, Abra, don't know. Pay up, Peter, to the game, Yuma. Pay up, Osa, look to the game, Pia Dowing. Pian, be with him, go. Go, how you dine on Pian, be with him, and cut out. No? But you know, you see, who dear, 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 dear
So Pierre can give Peter my name. Pierre can follow that. Then don't eat it, no? Then don't eat it. I don't know, be. Then don't know. Then don't know, eh? I'm running in or people are really. But look at all it. Two hammers are do. The little, two hammers are the little. Then people will be all right. I don't know. Yang biru ni jauh membiayu, tangga kogar ni, cawne jeplin lewat ni, tempin ni, tu cunet tawar ni, pin tayar ni, pin misua, alut kainah, so, ini kelipu mah, abangga, betul sandal ni tawar ni, kelipu ni siapa ni, payah sandal ni tawar ni, tu di bawah di mana jono piye jenah, payah pindah ni kelipu tu. Di ini awak nak jadi jauh ibu, di kelipu mah kau yang sandar ni macam ni, tuaya, kelipu ni yang sandar ada, tuaya mah, tuaya mah, di ni betul orang yang mibal ya, payah apa ini lu dah jauh lah, tengok terus, payah sandar ni macam tuaya mah, kau sandar ni payah tuaya kain ni, siapa yang di tu dalam main atau dalam bi dalam main di cawu tak bi dalam main siapa yang kau cuci bi cahala, so kau sandar ada payah lu kain lah. Abangga, perasan dah ada lewat, tu lah. Di kelipu mah perasan dah ada, lewat lah di kelipu apa sih ya?
ဖျားဟုတ်တော့ပိုင်ရှင်ဖြစ်တဲ့သူရဲ့စန္ဒအတိုင်းလောက်ရတာလေလောက်လားမလောက်လားဆိုဖျားကအရင်စုံစမ်းတယ်အရင်ဆုံးစုံစမ်းတယ်နော်စုံစမ်းတော့ကဲကလေးကိုခေါ်တောင်းပေါ်တက်မိရှိဝရေးပြပြပူဇော်ဆိုအာဗရန်ကောလို့လားတူတယ်နော်တကယ်ဖျားပြောတဲ့အတိုင်းမဲ့သူအဲ့အတိုင်းမဲ့လောက်အဲ့လိုလုပ်ပြီးမှဘုရားခင်ကအာဗြဟံကိုနောက်မှစကားထပ်ပြောတယ်။ဘာစပြောလဲဆိုဘုရားသူ့နာမည်သူမိတ်ဆက်တယ်ငါ့နာမည်ယေဟောဝါကြီးဟာတောင်ပေါ်တက်သွားတော့တက်စရာမလိုတော့ဘူးလေ။နော်မလိုတော့ဘူးလေဒီသားကိုမထိနဲ့တော့ပြောတာဟုတ်။အဲ့နောက်ပိုင်းမှာဘုရားနာမည်တခုမိတ်ဆက်တယ်ငါ့နာမည်ယေဟောဝါကြီး။နော်အတိတ်ပြယေဟောဝါဂျေရီကြိုတင်ပြင်ဆင်တော့ဘုရားနော်အဲ့ဒီဥစ္စာအဲ့နာမည်မိတ်ဆက်လေဘုရားအပိုင်ငယ်၁၄လောက်နော်ယေဟောဝါယိယီဆိုပြီးတော့မှအဲ့ဒါအဲ့တော့နံပါတ်၁တီးရမှာကဘုရားသခင်ပိုင်တဲ့ကလေးဘုရားစန္ဒအတိုင်းကိုဘာလို့ရမလဲဘုရားပြောတဲ့အတိုင်းဒီကလေးကိုပြုမှုသွားတကယ်ဘုရားစန္ဒအတိုင်းကိုကလှုပ်ဆောင်သွားရင်ကိုယ်အတွက်လည်းကောင်းကြီးဖြစ်တယ်ကလေးအတွက်လည်းကောင်းကြီးဖြစ်တယ်ဒါတော့ဒီဘတ်ဒီမှာပြောချင်တာဒီကလေးကိုဘုရားပိုင်တယ်ဖရာရဲ့အလိုစံတာတိုင်းကိုပါလောက်ရမယ်ပြုဝါဖရာဒီကလေးကိုခေါ်ခဲ့ဆိုခေါ်ခဲ့တောင်းပါခေါ်ဖို့မိရှွာရေးပြုပူဇော်ဆိုရင်လည်းပူဇော်ဖို့ဖရာစံတာတိုင်းကိုလှုပ်ဆောင်သွားအဲ့ဒီအခါကျတော့ဒီကလေးလည်းကောင်းကြီးဖြစ်သွားတယ်တရက်ကဖရာကသူ့ကိုယ်သူနာမည်မိတ်ဆက်တယ်ငါတဲ့အာဗြဟံရဲ့ဖရာတဲ့ဣဇက်ရဲ့ဖရာတဲ့တွေ့လားအဲ့လိုမိတ်ဆက်တယ်နော်ဘာလို့အဲ့လိုမိတ်ဆက်လဲဆိုကျွန်တော်ပြောပြမယ်နော်လူတွေကလေကိုအထင်ကြီးတဲ့လူတွေအထင်ကြီးတယ်ကိုလည်းအထင်ကြီးတဲ့အရာတခုနဲ့ပဲကိုကိုမိတ်ဆက်တယ်လေနော်ဥမာဒီအလူတွေကျွန်တော်အမေရိကန်လာတာပါလို့ခင်ဗျားမိတ်ဆက်မှာပေါ့ကျွန်တော်လည်းအဲ့လိုမိတ်ဆက်နေတာပေါ့ဒါပေမဲ့မိတ်ဆက်လို့ပြောရင်ကျွန်တော်ဗမာလာလို့ပြောရတာပေါ့နော်ဘာလို့လဲဗမာနဲ့အမေရိကန်ဆိုကဘာဘယ်လိုပဲအထင်ကြီးလဲအမေရိကန်မရိယာအထင်ကြီးတယ်လူတွေကကိုအထင်ကြီးတဲ့အားနဲ့မိတ်ဆက်ရတာကိုချင်းနေတယ်လေနော်ပြောချင်တာဟုတ်လားဆိုတော့အခုကြည့်လေဣဇက်ကလည်းမိတ်ဆက်လို့ရတယ်နော်။ तू ကသူ့ဖရာဘူးလေ။ထောက်တော့ဖရာ။ဖရာကလည်းမိတ်ဆက်တယ်။ငါဣဇက်ရဲ့ဘာလို့ဖရာကိုလည်းဣဇက်ကိုတဘောကြတယ်။အာဗြဟံလည်းတဘောကြ။ဒါကြောင့်သူ့ကိုယ်သူမိတ်ဆက်တယ်။ငါအာဗြဟံရဲ့ဖရာ။ငါဣဇက်ရဲ့ဖရာ။ဘာလို့သူစန္ဒတို့လောက်လား။လောက်တယ်။အာဗြဟံကလည်းဖရာစန္ဒအတိုင်းလုပ်တယ်။ဣဇက်ကလည်းဖရာစန္ဒအတိုင်းလုပ်တယ်။လုပ်တဲ့အတွက်ဖရာကိုလည်းသူ့ကိုယ်သူမိတ်ဆက်ဘူးလို့မိတ်ဆက်တယ်။အာဗြဟံရဲ့ဖရာဣဇက်ရဲ့ဖရာစံလို့ရပြန်လို့မိစပါဘူးစဉ်းစားတော့စဉ်းစားကြည့်ဆိုဖရားကသူစံတာတဲ့လို့တဲ့လူသူကလဲတဘောကြတယ်ဒါကြောင့်သူ့ကိုယ်သူမိစရင်အဲ့လူရဲ့နာမည်ကိုခေါ်ပြီးတော့မိစတယ်တွေ့လားဆိုဒီနေ့ကျွန်တော်အားပေးချင်တာဖရားကလဲတဘောကြလို့ချိန်နဲ့လို့အဲ့ဒီလူနဲ့သူတွဲပြီးမိစတာဖြစ်တယ်အဲ့ဒီမှာဘုရားတယောက်ရှိအဲ့ဒီမှာသူကြီးအရင်ရှိတယ်လားအဲ့ဒီလူလာတဲ့ကမှာညီအရင်ကိုနောက်ပြီးနောက်ပြီးတော့နောက်ပြီးတော့အဲ့နောက်ဘီမောက်တော့နောက်ပြီးတော့သူပြောနေမှာအဲ့ဒါလေဘာသူညီရလေးစာမျိုးရလေးစပယ်ရှင်ကြရုပ်ကလည်းပုံမလားအကောင်စားလည်းရှိတော့လေအဲ့ဒါသူညီလို့ပြောလို့ဒီပါဖြစ်လေအရာရှက်တာရှက်တဲ့အတွက်လေသူညီဆိုသူမမစက်ချင်သေးလားဘာလို့လဲဆိုရင်ခွားမရလို့ပေါ့လူတော်ကတော့ကိုခွားမရတဲ့လူကကိုအမျိုးအရင်ဖြစ်ရင်တော့မမိတ်စိတ်ဘာမစက်ချင်ဘယ်မစက်ချင်ခွာရတဲ့လူကလေးဝမ်းကွဲပြီမောင်နှမပြောတယ်ဟုတ်လေအရောက်ခေါ်ရလို့လေနော်ဒါငါတို့တရွာလဲသားလဲအမျိုးတော်မတော်တရွာလဲသားအဲ့လိုမိတ်ဆက်တယ်နော်ဘာလို့လဲဆိုကိုအထင်ကြီးလို့လေဒါအခုဖယားကလည်းသူ့ကိုယ်သူဘယ်သူနဲ့မိတ်ဆက်လဲဣဇယဖယားဣဇယဖယားအေးဘာလို့လဲသူစန္ဒအတိုင်းသူ့ကိုတက်ချင်တာဟုတ်အဲ့ဒီနေ့ဒီကလေးကသူ့သူ့ရဲ့တက်တာတွေမှာဖရာရဲ့အလိုစန္ဒအတိုင်းမိဘတွေမလိုရမလဲဥဆောင်ပြရပါဝင်ပြရဖရာဘယ်လိုသဘောရှိလဲဒီဣဇက်ပေါ်မှာအဲ့အတိုင်းသူပါဝင်ပေးမယ်ဆိုရင်တရက်ကြရင်ဒီဣဇက်လေးလည်းကောင်းကြီးဖြစ်တယ်အာဗြဟံလည်းကောင်းကြီးဖြစ်ဒီမိဘလည်းဒီလိုပဲကလေးကိုဖရာစန္ဒအတိုင်းဥဆောင်သွားမယ်ဆိုရင်ပါဝင်သွားမယ်ဆိုရင်ဒီကလေးလည်းကောင်းကြီးဖြစ်မယ်မိဘတွေလည်းဒါပဲအဓိကအဲ့တော့ဒီနေ့ကျွန်တော်တို့တွေဟာကျွန်တော်ခရိယံညာဘာနာလဲကိုယ့်ရဲ့တာသမီးကိုကိုမပိုင်ဘုရားပဲပိုင်တယ်ဘာနဲ့တွားမလဲဆိုဘုရားဒီကလေးပုံမှာဘယ်လိုသဘောရှိလဲအဲ့ဒီအတိုင်းဥဆောင်သွားလိုက်ကိုယ့်စန္ဒနဲ့မလုပ်နဲ့ဘုရားဘယ်လိုစန္ဒရှိလဲအဲ့ဒီအတိုင်းဥဆောင်သွားလိုက်
ဒါဆိုရင်ဒီမိသားစုတွေလည်းကောင်းကြီးဖြစ်လာတယ်။ကလေးရဲ့အနာဂတ်လည်းကောင်းသွားမှာပေါ့နော်။မဟုတ်ရင်ကျွန်တော်တို့ခရစ်ယာန်တွေကအောက်ကလေးတွေမလိမ်မာတာနဲ့ဆူတောင်းကြနေလေ။အောက်ကလေးမလိမ်မာတာရဲ့ဆိုးတာရဲ့အဖေကဘာဖြစ်တာရဲ့အဲ့ဒါနဲ့ပဲဆူတောင်းနေရတာဘုရားကြောင့်ပါလေ။စဉ်းစားကြည့်နောက်ဆုံးဆူတောင်းချက်ကပလင်ပေါ်မှာထိုင်နေတဲ့လူကြီးပါပါတယ်သိလား။နော်တပတ်မှာတည့်ရက်ပဲသူလဲလိမ်မာတာလေ။အဲ့တော့ဒီတဘာပရိနော်တောက်နေတယ်ဟုတ်ကဲ့ဟုတ်ကဲ့ဘယ်လိုဟောတူချေလို့တောက်တာဟုတ်အဲ့ကျူပြောတာနောက်တစ်ပတ်ဒီတဘာပရိကြားလာတောက်နေတယ်ဟုတ်နော်စနေနေ့ကလေးကြည့်ကြလို့နော်ကနေ့ညအရှိန်တက်တနေ့ကနေ့မှာမြန်လို့ကမပွင့်ဘူးနေခိုလာတော့လည်းဖြစ်ပြီးပြီကြည့်တယ်ကျွန်တော်ရဲ့ပြဿနာဟုတ်တယ်ကမနော် sorry နော်တိုက်ဆိုင်တော့ခွတ်လို့ဆိုကျွန်တော်တို့ပြဿနာအဲ့ဒါပဲလေဘာလို့လဲဆိုတော့ဖျားရဲ့စန္ဒအတိုင်းဒီကလေးကိုကိုကဥမဆောင်ခဲ့တဲ့အခါကျတော့ကြီးလာတဲ့အခါမှာကလေးကဘုရားဘုံမတင်ရှာဘူးကိုလည်းဘုရားဘုံမတင်ရှာဘူးကလေးကလည်းကောင်းကြီးမရှိကိုမှလည်းကိုရောကလေးရောပါဝင်တဲ့အသင်းတော်မှလည်းကောင်းကြီးပြန်ကြီးပြန်ကြီးလေအဲ့လိုဖြစ်သွားတယ်လေဆိုတော့အာဗရန်တို့ဣဇက်တို့ကိုကြီးငငယ်လေးတွေကဘုရားနဲ့တွေ့တာကြီးလာတယ်ဘုရားနဲ့ပဲတွေ့တာဘောလေမိဘအဲ့တိုင်းဥဆောင်သွားတာဖျားစန္ဒအတိုင်းလုပ်သွားတာတကယ်တော့သူတို့ကလူမျိုးလို့ရှိတယ်လေအာဗရန်တို့အမျိုးမဟုတ်လားဒါပေမဲ့အာဗရန်ကအမျိုးနဲ့မတွားအောင်ဖခင်နဲ့တွားတာအမျိုးနဲ့မတွားအောင်ဖခင်စောစောစီးသူ့ကိုမလုပ်လဲလေကဘာဦးဆက်နေမှာအာဗရန်အမျိုးသားချင်းပေါက်ပေါ်လေလားဖက်အမလီဖခင်ရေမိငါ့ကိုတိကျောင်းပြန်လာလားလို့စံတိုးဆုံးမေးမှာဘာလို့ဒီလားအဲ့ခက်ကအစိုးရမရှိဘူးကဘာဦးကျန်းစနစ်ကအစိုးရမရှိဘူးလူကလေအမျိုးနဲ့နေရတာအပိုင်းဝိုင်းနဲ့နေရတာအဲ့တော့အတိုင်းအတိုင်းလူ100 200 300အဲ့လိုနေရတာထွက်သွားရင်သူများဓမြတွေအများကြီးပဲခါရပစ္စည်းလုပ်လိုက်ခါရရိုက်တတ်တယ်သူတမိုင်းကြောင်လေးနိုင်လေဆိုအမျိုးနဲ့အင်အားနဲ့နေရတယ်ဖျားတကယ်အားကြောင်အရင်ဆုံးမလုပ်ရလေအမျိုးသားချင်းပေါ့ပေါ်ရဆိုသူအနေနဲ့ဆိုရင်ဒါဖျားတိရောက်ကြတဲ့ဘောပဲထွက်သွားသူများရိုက်တတ်လိုက်မှာပေါ့ပစ္စည်းတွေလုသွားမှာပေါ့မဟုတ်လားဒါပေမဲ့ဖျားအရင်ဦးဆုံးအာဗရန်ပါတင်တယ်အမျိုးနဲ့မသွားဘူးဘူးနဲ့သွားမှာပြန်နေတော့အဲပြန်နေတော့တင်လိုက်တာပြီးမှအာဗရန်ကနေတစ်စင်ဣဇက်အချိန်ရောက်တော့လေဘာနဲ့တော့မတင်တာလဲပြန်နေတော့ငငယ်လေးတွေကတွေ့မလားတောင်ပေါ်တက်တော့တော့ဣဇက်ကမေးတယ်ထင်းနဲ့မြည်ပါတယ်ဘာမှလည်းရစ်ပါတောင်ပေါ်မှာဘုရားခင်တိုးတင်နေဟုတ်ပြင်ဆင်မယ်တွေ့လားဆိုတော့ဣဇက်ကငငယ်လေးတွေကသူ့ဖေတောင်ပေါ်မှာဘုရားခင်တိုးတင်နေဟုတ်ပြင်ဆင်မယ်လို့ပြောရောပြောတော့တက်သွားရောတော်ဟိုကြကြိုးတုတ်သူ့ရစ်ပလင်ပေါ်တင်နောက်တော့ဘုရားခင်စီကအတန်လာတယ်ထိုလို့လေဟုတ်မထီးနဲ့ချစ်ချစ်ပြန်ပြေးလိုက်တယ်။တိုးလေးတကောင်မှဂျုံကြီးတာတွေ့တယ်။ဟာဣဇက်ကအံ့ဩသွားမှာနော်။ငါဘယ်လမ်းမှာပြောတဲ့စကားလဲ။တောင်ပေါ်မှာတိုးတဲ့ငယ်ကိုဘုရားသခင်ဆင်းဆင်း။ဟာဘုရားသခင်ကငါအဖေရဲ့စကားကိုနားထောင်ပါလား။အံ့ဩစရာလေ။ငါအဖေစကားကိုနားထောင်ပါလား။နားထောင်ပါဘော။အဖေလုပ်တဲ့လူကလည်းဘုရားစကားကိုအဲ့ခရေယာဣဇက်ကတင်ယူပြီးပြီ။တင်ယူပြီးသွားပြီတိလား။ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့သာသမီတွေကကျွန်တော်တို့စီကနေတင်ယူနေတာနော်။တင်ယူနေတာ။အဲ့ဒါကိုပစကဘာပြောပြောသူကကိုဘယ်လိုလုပ်လဲဆိုတင်ယူနေတာဖြစ်တယ်ဆိုတော့ဒီကလေးကကိုစီကတင်ယူနေတဲ့အချိန်မှာကိုကဖယားခင်စကားကိုနားထောင်ပြီးသွားရင်ကလေးကလည်းဖယားစကားကိုနားထောင်တတ်သွားတယ်အဲ့ဒါပဲဒါကြောင့်ဒီနေ့ကျွန်တော်အားပေးချင်တာကသားသမီးတွေကိုလမ်းကြောင်းနဲ့မထည့်ပေးနဲ့ဖယားလမ်းကြောင်းနဲ့ထည့်ထားရင်ဒီကလေးလည်းကောင်းကြီးဖြစ်တယ်ကိုလည်းကောင်းကြီးဖြစ်တယ်နောက်တစ်ယောက်ပြောမယ်ဗတ်ဒီနဲ့ပတ်သက်လို့နောက်တစ်ယောက်ဖမျောရကျန်းတစ်ယောက်တော့ပါရောပညာကြီးညာလေယောက်ျားလေးမွေးရင်သိစေမိန်းကလေးမွေးရင်ရှင်စေအဲ့ဒီအချိန်မှာမောရှိအမေကကိုဝင်ဆောင်ပြီနော်ကိုဝင်ဆောင်တကယ်တော့သူတို့အနှစ်400လောက်ကြုံခံရတာအနှစ်200ကျော်နောက်ပိုင်းမှာအနှစ်200နဲ့60နောက်ပိုင်းမှာဒီအမေထွက်တယ်ဒီဘက်အနှစ်160လောက်ကအမေမကြည့်ဘူးသိလားအနှစ်260နောက်ပိုင်းမှာဒီအမေထွက်တာယောက်ျားလေးမွေးရင်သိစေဆိုမောရှိပြီတနာပါရနော်ထုတ်ကျင်တယ်ဆိုအထုတ်ပါလားငါအပွားတွေလက်တယ်ခရေကငါနဲ့မှကွက်တီလာတိုးတယ်ဒီအမိတ်ကနော်ဒါပေမဲ့မောရှိအမေကဖျားဦးပြီလို့ဒါအမိတ်တို့ကဖြစ်ကျွန်တော်မွေးလိုက်တော့ယောက်ျားလေးဖြစ်နေရော3လလောက်ဖွက်ထားတယ်ကြည့်လေပြီးရေထဲမှာမျောလိုက်တယ်ဖာတော့မြင်သမီးရေချိုးတာနဲ့တွေ့တယ်ရတယ် obse ကိစ္စမရှိနော်နှစ်ယောက်ခေါ်တာပေါ့ကိစ္စမရှိနော်ဒါဘာမှပြည့်ရတယ်အဲ့လို့ဆိုတော့ဟိုမောရှိရဲ့အမေကလည်းဒီကလေးကိုနောက်ဆုံးကြတော့ဖာရောပြင်တမီးရကဲကလေးထိတ်လို့လေဆိုတော့မောရှိအမေကမောရှိကိုဘယ်ဖြစ်လဲထိနေအစ်စ်ရောက်သွားရော
ထိတော့ငင်းငင်းလေးတဲကမောရှိရဲ့အမိကဘာလို့လဲမောရှိကိုနှုတ်ကပတ်တော့တယ်ပြုစုသွားပြီလားပြုစုသွားပြီလားနော်ဆိုငင်းငင်းလေးကမောရှိဟာဖယောက်တည်သွားတယ်ဖယောက်ကိုမောရှိတီးတယ်မတီးဘူးဆိုရင်အဖြေကဘယ်မှာပေါ်လဲဆိုဟေဘရဲ7 24 26မှာပေါ်တယ်ဓမ္မဟောင်းမှာမပေါ်ဘူးဟေဗျာ7 24 26ရောက်တဲ့အခါကျမှဟာမောရှိကဘုရားတိလာပြီဆိုအဖြေထွက်လာတယ်တိလာဘာလို့ဆိုမောရှိကဖာရောပြင်သမီးရဲ့မွေးစားသားအိရှိမင်းသားလေးစိတ်ပဲနေမယ်ဆိုမလားအောက်မှာတကယ်ကြီးအများကြီးရှိတယ်သူထိုင်တဲ့ခုံကြီးကရှင်ခုံကြီးတကယ်ဣသရေလတော်သူဆိုအီဂျစ်ကိုရောက်လေဖာရောပြင်တုံးတဲ့ပစ္စည်းတွေတွားကြည့်သူနန်းတော်သားတွေတုံးတဲ့ပစ္စည်းပေါ့သူအမျိုးတွေပေါ့သားသမီးတွေတုံးတဲ့ပစ္စည်းအလုံးရွှေကဒင်းလဲရွှေဘီလိုလဲရွှေကကြီးလဲရွှေအကုန်ရွှေသူတို့ကအမလေးကျွန်တော်လည်းတော့ကြည့်တွားယူလို့တော့မရဘူး CCTV အများကြီးလေနော်တွားတို့လို့မရဘူးပြီလားကြည့်ဟာမျိုးတော်ခံမလို့ကြည့်ကြည့်အဲ့ဒီမှာထက်ထားတာတိတ်ချမ်းသာတာဆိုမောရှိနေနေကွာတခြားကဝမ်းစရာမရှိတော့ဘူးနော်ဟာရွှေကလေးကြီးနဲ့ကြည့်လေတပည့်တွေလည်းအများကြီးတွားအိမ်ရှိနေသားလေအာပညာလည်းတက်ဒါပေမဲ့ဘာတွေလည်းတက်တက်ဘာတွေပဲရှိရှိသူနှလုံးထဲမှာသူစွဲထားတာငါဖျားလူမျိုးတော့ငါဖျားတိတယ်ဆိုတော့ဒီလိုစီးစိမ်ခံနေမဲ့အစားဖျားလူမျိုးတွေနဲ့အတူဒုက္ခခံတာပုံမင်္ဂလာရှိတယ်အခုနဟေဘရဲ7မှာတော့ပါတယ်ဒီကဖျားလူမျိုးနဲ့အတူဒုက္ခခံတာပုံမင်္ဂလာရှိတယ်ဖျားနဲ့စန့်ကျင်တဲ့သူတွေနဲ့စီးစိမ်ခံစားနေမဲ့အစားဖျားလူမျိုးနဲ့အတူဒုက္ခခံတာပုံမင်္ဂလာရှိတယ်ရွေးချယ်လိုက်တယ်ဒါဆိုသူဖျားကိုသိလားသိတယ်တကယ်ကိုဖျားကိုတိစရာအကြောင်းတကြောင်းပဲရှိတယ်။ဗါလေသူနေတာသူ့အမိနဲ့ဒါဆိုသူ့အမိနဲ့နေခဲ့တယ်ဆိုလို့ရှိရင်သူဖျားကိုတိစရာအကြောင်းဘာလို့စရာပဲရမလဲ။သူအမိစရာပဲရ။တွေ့လား။ဆိုအမိဟာမောရှိနေနေလေးတွေကဖျားနဲ့တွာလာတောင်တင်ပေးခဲ့တယ်။ဒါကြောင့်တာဝီကြီးတဲ့မိဘဆိုတာသိန်းတစ်ထောင်နဲ့ထားခဲ့တဲ့မိဘကိုခေါ်တယ်နော်။အိမ်သုံးလုံးအပိုင်ပေးပြီးထားခဲ့တဲ့မိဘကိုတာဝီကြီးကခေါ်ဦးနော်။ကျွန်တော်ယုံကြည်သူတွေကကားသုံးစီးထားပြတာတာဝီကြီးတဲ့မိဘမဟုတ်ဘူးနော်။အကောင်းဆုံးပြည်ចောင်းလေးကိုထားပြတာတာဝန်ကြီးတဲ့မိဘမဟုတ်ဘူးเนาะတာဝန်ကြီးတဲ့မိဘဆိုတာကျွန်တော်ယုံကြည်သူမှာဖျားနဲ့အသက်ရှင်တက်အောင်တင်ပေးခဲ့တဲ့မိဘတာဝန်ကြီးရယ်ပေါ့ဘာလို့လဲအေးကုံတက်လားကုံတယ်ကုံတယ်ကုံတဲ့ဟာတွေကြီးပဲရွှေကုံတဲ့ပညာကုံတဲ့အကုန်ကုံမဲ့ဟာကြီးပဲဘယ်တော့မှမကုံတာဖျားနဲ့အသက်ရှင်တက်တဲ့အသက်တော်ကဆိုတော့မောရှိလေးကိုသူ့အမေကဖခင်နဲ့အသက်ရှင်တဲ့အောင်သင်ပေးခဲ့တယ်။ကြည့်လေ။နောက်ဆုံးအဲ့ဒီမောရှိအားဖြင့်ပဲလူတွေအများကြီးကြုံခွာကြပါဖြစ်လေ။လွတ်မြောက်ပါလေ။ဒါဆိုလို့ရှိရင်ဒီဘက်ဒီမှာကျွန်တော်ပြောချင်တာကမောရှိမိဘကိုယ်တိုင်နဲ့ဖခင်နဲ့အသက်ရှင်နေ။မွေးထားတဲ့ကလေးကိုလည်းဖခင်နဲ့အသက်ရှင်တဲ့အောင်သင်ပေးခဲ့တယ်။သင်ပေးခဲ့တယ်။ဒါကြောင့်မလို့ဖခင်ဟာလာချီးမွမ်းတဲ့အထက်မှာမောရှိပါသွားတယ်။မောရှိမိဘပါတရက်ကြတော့တခင်ရှုတောင်းပုံကတက်သွားတဲ့အခါမှာဘယ်သူနဲ့ပြူပေါ်လာလဲ။မောရှိနဲ့အေလီယာပေါ်လာ။တိလား။ခုတမဟောင်းကတော့မောရှိကနှစ်ပေါင်းထောင်ကျော်နော်။တမတခင်ရှုရဲ့ဘေးကမှာမောရှိနဲ့အေလီယာပေါ်လာ။ကြည့်လိုက်။မောရှိအသက်ဘယ်လောက်နေလဲ။130။လူရဲ့တက်တန်းကိုနော်အေခစ်နောက်ပိုင်းမှာဘယ်ရောက်လဲ။130။ကဘာဦးကျခုနှစ်မှာလေ။နော်အေခစ်ဒီမောအနာရေလွှမ်းမိုးတယ်မဟုတ်လား။အဲ့နောက်ပိုင်းမှာဘုရားပြောလိုက်ပြီလူရတက်တန်း130ပဲဒါဆိုမောရှိကဘလောက်နေသွားလဲတက်တန်း6လို့ဆိုတော့ဘုရားတတ်မှတ်တယ်130 6အထိနေသွားတာနောက်ဆုံးသေးတာတော့မှတပြေးပြေးကျမ်းမာရေးချူချာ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 တွေးတိုးတိုးတိုးအဆုပ်ပြက်ပြက်ပြက်ချောက်ပြက်ပြက်ပြက်ဟလာ130ဘာဒီဒိတ်ဆိုသေးသွားတာမဟုတ်တော့အဲ့လိုမဟုတ်ဘူးသူသေးတဲ့အခါမှာခွန်အားအနည်းမလျော့တယ်ဒါဆိုလို့ရှိရင်အသက်ကြီးလို့သေးတာကတက်တန်း6လို့130ဒါပဲဖျားနဲ့အသက်ရှင်တဲ့ပုံလေးတပန်းစီနေရဖျားနဲ့အသက်ရှင်တဲ့ပုံလေးနော်အသက်ရှင်တဲ့ပုံလို့လေတည်သွားရင်တော့မှကြည့်လိုက်တည်သွားရင်တော့နောက်ဆုံးယေရှုတောင်းပေါ်တက်တဲ့ခါမှာယေရှုရဲ့ဘုရားမှာပေါ်လာတဲ့နေရာမှာမောရှိပါတယ်ဆိုဒီနေ့အဲ့ဒီမောရှိကိုလူတွေအများချီးမွမ်းတယ်ဒါပေမဲ့ငငယ်လေးတွေကသူ့အမေကမလုပ်ခဲ့တာလေလုပ်ခဲ့တော့ပြည်စုခဲ့တာဒါကြောင့်တကယ်ပဲဒီကလေးရဲ့အနာဂတ်ကိုကောင်းစေခြင်းလို့ဆိုရင်ပါနဲ့တော့အမလေးနှုတ်ကပတ်တော်နဲ့ဖခင်အလိုအတိုင်းပဲခလေးကိုနှုတ်ကပတ်တော်နဲ့ပြုစုသွားဒါအရေးကြီးဆုံးပဲဖြစ်တယ်ဒီနေ့ကျွန်တော်တို့တွေကခလေးတွေအကြိုက်ကို
ခလေးတွေဂျင်းနဲ့တောင်ဘာဘာတရက်ပဲလုပ်ပြီးတလားတနေ့မှလေးဘတ်ဒီဒီဘုလဲလုံးပဲပြောင်းနိုင်လဲတော့ပဲလူချင်တာလဲဝယ်ပြီးပြီးတော့နာဖို့တာပြီနော်ခလေးကလည်းသူ့ဘတ်ဒီတရက်ပဲပြောရတယ်ဒါကြောင့်နဲ့ခလေးတယောက်ကျွန်တော်ပြောဆရာရဲ့ဖျားခင်ဘာဖြစ်လို့ကျွန်တော်တို့ဟိုတဲ့ဘတ်ဒီတနေ့မှသုံးခါလောက်မလုပ်ခိုင်းတာလေဘာဖြစ်လို့လဲလို့ကျွန်တော်ပြောမဟုတ်ဘူးလေဘတ်ဒီတရက်ပဲပြောတယ်နောက်နေ့ဆိုမလုပ်ရဘူးလေအိမ်မှာဆိုပြောချင်တဲ့အတိတ်တွေကလေကျွန်တော်တို့ကဒီကလေးတွေကိုဖျားစန္ဒအတိုင်းမလုပ်တော့ဘူးလေဦးဆောင်ပါဒါဆိုအဲ့ကလေးလည်းကောင်းကြည့်ဖြစ်တယ်ကိုလည်းဟိုမောရှိကြည့်မောရှိကြောင့်မောရှိဒီပါလေကောင်းကြည့်ဖြစ်တယ်လေတစ်မျိုးလုံးလည်းကောင်းကြည့်ဖြစ်တယ်လေလားယုံကြည်သူအားလုံးလည်းကောင်းကြည့်ဖြစ်တယ်ဘာလို့လဲဖျားစန္ဒအတိုင်းဒီကလေးကိုဦးဆောင်ပါလို့အဲ့ဒါပဲနော်ဒါကြောင့်ဒီနေ့ကျွန်တော်အားပေးခြင်းနဲ့ဖျားစန္ဒအတိုင်းမလုပ်တော့ဘူးလေဦးဆောင်ပါဦးဆောင်ပါဒီကလေးနော်ဒါဆိုလို့ရှိရင်သူကြီးလာတဲ့အခါမှာသူအားဖြင့်သူလည်းကောင်းကြီးဖြစ်မယ်မိဘတွေလည်းကောင်းကြီးဖြစ်မယ်တင်းတော်လည်းကောင်းကြီးမိင်္ဂလာဖြစ်ပါမယ်ဒါကြောင့်ကျွန်တော်ပြောချင်တဲ့အရာကဖယားသခင်စန္ဒအတိုင်းအာဗရန်ကဣဇက်ကိုဖယားစန္ဒအတိုင်းခေါ်သွားတယ်မောရှိအမေကမောရှိကိုဖယားစန္ဒအတိုင်းခေါ်သွားတယ်အခုကျွန်တော်တို့အလဲရောသူတို့ကတော့လစ်သွားပြီဖြေတော့မောရှိလည်းလစ်ပြီအာဗရန်လည်းလစ်ပြီဣဇက်လည်းလစ်ပြီဟုတ်မလားအခုဘယ်သူလဲလဲကျွန်တော်အလဲဒါကြောင့်ကောရီသူအော်ရဆာမှာဗာပြောလို့ဆိုဒီချမ်းစာအားလုံးဟာတဲ့တင်တို့ကိုစုံမဖို့ရေးထားတာဖြစ်တယ်အဲ့လေမောရှိတို့အကြောင်းရေးတာမောရှိဘယ်မှာမဟုတ်တာအာဗရန်အကြောင်းရေးတာအာဗရန်တို့မှာမဟုတ်တာသူတို့အားလုံးသွားပြီလေကျွန်တော်တို့ပဲကြံတာဟုတ်ဒါဆိုဒီချမ်းစာဘာလို့မရေးလဲသူတို့အကြောင်းကျွန်တော်တို့ကိုစုံမဖို့အတိတ်ကကျွန်တော်တို့ကိုတုံ့ပြန်ဖို့ပေါ့အော်ဒါကြောင့်ကျွန်တော်တို့ကလည်းတစ်ခါကလေးဆိုရင်လေကလေးတွေကိုတုံ့ပြန်ဖို့ပဲမအားတာအပြစ်မှအလုတ်ကအပြစ် stress တွေအပြစ်အလုတ်ကိစ္စတွေအပြစ်အာတနေ့ပြန်လာရင်ကလေးကိုဘာမှမဆုံးမပြတော့ဘူးပြလားအဲ့လိုဖြစ်သွားတယ်တကယ်တော့အဲ့ဒါကျွန်တော်တာဝန်ယူကြည်တာဖြစ်တယ်နော်ဒါကြောင့်ဘာဖြစ်ဖြစ်ဖြစ်ကျွန်တော်တို့ဟာအောင်မြင်တဲ့အိမ်တော်တစ်ခုဖြစ်ချင်တယ်ဆိုရင်ကိုယ်ကလေးကိုဖယားစန္ဒအတိုင်းဦးဆောင်သွားရမယ်ကိုယ်စန္ဒမဟုတ်ဘူးနော်ကိုယ်အလိုပြည့်စုံဖို့မလိုပါဘူးဒီနေ့ကျွန်တော်တို့မြန်မာပြည်သားတွေရဲ့ပြဿနာကလေးကိုငငယ်တွေကကိုယ်စန္ဒပြည့်အောင်လုပ်တာမရဘူးနော်စိတ်ရဝင်ပဲလုပ်ရမယ်ဘာမှလည်းမပြောနဲ့ဒါပဲစိတ်ရဝင်ပဲဟိုအဒီကလည်းမပြောနဲ့နောက်ဆုံးတော့ဆရာဝန်ဖြစ်တဲ့အဲ့ဒီကလေးကနံပါတ်4ထိုးတဲ့ဆရာဝန်ဖြစ်သွားတယ်။နော်။ကိုယ့်ကိုထိုးတော့တာပဲ။သွားရုံကျွန်တော်ပြောချင်တာဖယားသူ့ပေါ်မှာဗာစန္ဒရှိတယ်။မဟုတ်လား။ဒါတို့တိရမှာလေ။အဲ့တော့ကျွန်တော်အဆုံးသတ်မယ်။ကဘာကျော်တရားဟောဆရာဂျွန်ဝက်စလီနဲ့ချာလော့စလီကတမိုင်းကြည့်လိုက်။ဂျွန်ဝက်စလီနဲ့ချာလော့စလီကသူတို့မောင်နှမ16ယောက်ရှိတယ်။16ယောက်နေတာမဟုတ်ဘူး။16ယောက်မဟုတ်လား။သူတို့အမေကဒီအမေတယောက်ဖေတယောက်တည်းနဲ့လေ။စပွေးရောက်ဘူးလေအဲ့ဒီမှာမှာအဖေကစုံသွားရောစုံသွားတော့ဂျွန်ဝက်စလီတို့ချားဝက်စလီတို့ကမပြောင်းလဲသေးဘူးမပြောင်းလဲဒါပေမဲ့အဲ့ဒီအချိန်ကလေးကသူတို့ကသူ့အမေကဒီကလေးတယောက်တယောက်စီအတွက်ကိုလေအမြဲတမ်းနာယူနေချင်ပြီးဆူတောင်းပေးတယ်ကျွန်တော်ဖတ်တဲ့စာအုပ်ထဲမှာဆိုရင်ကျွန်တော်တော့မယုံနိုင်အောင်အံ့ဩတယ်ဆိုတော့ပြောတော့ပြပြလိုက်တယ်ကျွန်တော်တော့မယုံနိုင်အောင်အံ့ဩတယ်ပေါ့နော်ကလေးတယောက်အတွက်ကိုတပတ်ကို2နာရီဆူတောင်းပေးတယ်ခလေးတယောက်အတွက်တပတ်ကို2နာရီလုံးဆူတောင်းပေးတယ်။ငယ်ငယ်လေးတွေကဘာဆူသူ့ရဲ့ဆူတောင်းချက်ကဘာလဲဆိုလေ။ तू ဖြစ်ချင်တာမတောင်းဖယားသခင်နဲ့ဒီသားပေါ်မှာဖယားဘာဖြစ်စေချင်တာလဲတဲ့။အဲ့အထဲမှာပဲကျမကိုပေါင်ဝင်ခွင့်ပေးပါလေ။ဟာဟောနော်။ကျမတော့ဒါဆူတောင်းထားတယ်နော်။ဖယားသခင်ဒီလမ်းကြောင်းကိုပို့တော့အဲ့လိုမဟုတ်ဘူး။အဲ့လိုမဟုတ်ဘူးနော်။ဂျွန်ဝက်စလီအမေသိတော်တာဆူတောင်းတာ။ဒီခလေးပေါ်မှာလေဖယားဘာအကြံစီရှိလဲတဲ့။အဲ့အကြံစီတိုင်းကျမပေါဝင်တက်အောင်ကျမကိုမှစတော့တဲ့။ညပညာပေးလို့အဲ့လိုစတော့နောက်ပိုင်းမှာဂျွန်စီနဲ့ချားလော့စီနဲ့ကပါတော်တရားဟောဆရာတွေဖြစ်သွားတယ်။ကြည့်အဲ့တော့ဒီနေ့ကျွန်တော်အားပေးချင်တာကဖယားကဒီကလေးတွေပေါ်မှာပါဆန္ဒရှိတယ်။ကလေးတွေမသိဘူးကိုကပြီးလို့လို့လေ။တော့ကိုကဖယားနဲ့ဘာဖြစ်လဲ။ချိန်ယူရမယ်။ချိန်ယူဆွတော်ပြီးတော့ဖယားသူ့ဘုံမှာထားတဲ့အကြံစီတိုင်းကျွန်တော်တို့မလုပ်နဲ့။ဝန်ခံသဘောတူဖို့လို့လေ။ဒါဆိုရင်သူ့အတွက်ကောင်းကြီးဖြစ်မယ်။အိမ်အတွက်ကောင်းကြီးဖြစ်မယ်။အသင်းတော်အတွက်ကောင်းကြီးမင်္ဂလာဖြစ်မယ်။ဒီຢາလေးကိုကျွန်တော်နေနဲ့ဝင်ငါပါတယ်ကျေးဇူးတင်နဲ့ကျွန်တော်ထောက်ကြည့်ပေးပါစေအာမင်နေနှုတ်ဘတ်တော်အတွက်သူပဲကျေးဇူးတင်တယ်လို့နော်နေနှုတ်ဘတ်တော်ကတစ်ခုချင်းတစ်ခုချင်း